နမတဆိုင်ဖွင့်မယ်စမ်းကြောက်မှာပေါ့နော်အဲ့ဒါအားလုံးဆို15ဆိုင်ပေါ့ဒါပေမဲ့15ဆိုင်ဆိုပေမဲ့ရေလေးမှာ2ဆိုင်ရေလေးမှာခဏပိတ်ထားတယ်ဒီဘာတော့ရလိမောက်တိုင်းမှာဖွင့်မှုတော့ရလိမောက်ပြောနေတယ်ရှိတယ်။ဒါပေမဲ့တိုင်းမှာလည်းအခုပြောသလိုပဲတိုင်းကလာပြောတာနှစ်ခေါက်သုံးခေါက်လောက်ရှိပြီ။ရလိမောက်အာနန္ဒာနဲ့ပဲငင်းလိုက်ရပါတယ်။ရလိမောက်ဆုထားတဲ့ပတ်စံက900သန်းသီးပတ်စံရလိမောက်ချစ်တဲ့ပြည်သက်ရဲ့ပတ်စံနဲ့ရလိမောက်လှူပေးတာဖြစ်တယ်တော့။ February 14ရက်ကရလိမောက်ပြောပြမယ်ချစ်သူများနေလို့ပြောတာ။ဒါသမီးဘသူ့ရဲ့ချစ်ချက်အခုမိဘကိုကိုယ်ကချစ်တာလေ။ဒါအချစ်ပဲ။ဒီကောင်မှချင်းချစ်တာလည်းအချစ်ပဲ။သားသမီးကိုချစ်တာလည်းအချစ်ပဲ။ရလိမာနဲ့ပတ်သက်တဲ့အခုနောက်ရလိမာရဲ့ချစ်တဲ့ပြည်သက်တွေရလိမာမောင်ငါကိုတစိုက်မဲ့မအားပေးတဲ့သူများရလိမာချစ်သူများပဲအဲ့တော့ရလိမာမှာချစ်သူကြောက်တဲ့မှုအများကြီးရှိပါတယ်ဟုတ်ကဲ့ရလိမာအခုဒီနေ့ဖွင့်တဲ့ဆိုင်ဖွင့်ပွဲလေးကတော့တာကိတရလိမာတို့ဒါရှုကင်းတာလမ်းမပေါ့ရနနာဘုံရှင်းလန်းထိပ်အော်အနည်းဆုံးညွှန်ရမယ်ဆိုရင်တော့ရလိမာတို့သူမနာဘက်ကလာမယ်ဆိုရင်သူမနာဘက်ကနေသူရသရားလေးကမာကြီးသရားအစင်းလေးနေအဲကမာတီတရာစင်းဆိုနီးပါလေအဲ့တော့ကိုတာဂီတာဘက်ကလာမယ်ဆိုရင်အဝိုင်းတာဂီတာအဝိုင်းကနေပတ်လာလို့ရှင်ရေလီမာတို့တကျင်ဘက်လည်းမသွားဘူးတောင်တူဘက်လည်းမသွားဘူးတင်ငန်းဒီသူ့နာဘက်ကိုပြန်တက်မဲ့ဘက်ကလေးမှပါပဲချွေကင်ထမင်းဆိုင်ဆိုတဲ့ဒီအဲ့ထမင်းကျော်ဆိုင်နဲ့ရေလီမာတို့ပူပေါင်းပြီးဖွင့်လိုက်တာပါချွေကင်ထမင်းကျော်ကတော့စိုးရိမ်တာသူကဖွင့်တာကြာပြီပေါ့လေအဲ့တော့ခုမှရေလီမာမုံကရောင်းနေတယ်ဆိုရေလီမာတို့ဟိုပေါင်းလိုက်တဲ့သဘောပါပဲရေလီမာအလုံးမုံကဆိုင်ဒီဆိုင်နဲ့ဆိုင်နဲ့ဆိုရင်အလုံးမမနက်ဖြန်တဆိုင်ဖွင့်မယ်တစ်ချက်လောက်တော့မနက်ပိုင်းတဆိုင်ဖွင့်မယ်စမ်းကြောက်မှာပေါ့နော်အဲ့ဒါအားလုံးဆိုရင်15ဆိုင်ပေါ့ဒါပေမဲ့15ဆိုင်ဆိုပေမဲ့ရေလိမာ2ဆိုင်ရေလိမာခဏပိတ်ထားတယ်เนาะတောင်တကုံဆိုင်နဲ့ရေလိမာတာဂီတာဒီအမတွေဆိုင်အမနေမကောင်းနိုင်တောင်တကုံဆိုင်ကျတော့ရေလိမာခီးသွားဘာသွားနဲ့ဆိုတော့သွားပြီးတော့မကြီးကြပ်နိုင်ဘူးတခါကျရင်နည်းနည်းအလှမ်းတော့လေအဲ့ဒီအတွက်ကို2ဆိုင်ပိတ်ထားတယ်အားလုံးဆိုတော့15ဆိုင်ပဲမှာဒါပေမဲ့13ဆိုင်ပဲလက်ရှိရှိနေမှာပေါ့အကက်ကဲကဘာဖြစ်လဲဆိုတော့အိမ်ကတူရီတူမတွေမနာအောင်ပေါ့အမတွေအမရလိမာအကျန်လေးမအထက်ကအမတယောက်ရှိတယ်သူတို့လင်မယားရောအဲ့ဒီသူတို့မွေးထားတဲ့သားတွေတင်ပြီးတဲ့ရလိမာနဲ့ငငယ်လေးတွေကနေတာဆိုတော့လေအဲ့ဒီသူတို့ဒီလေပင်ပန်းရှာတာပေါ့ကလေးတွေကအခုကလေးဆိုတချို့ကမနက်ကျရင်ယုံသွားယုံလုတ်လည်းရှိသေးတယ်အဲ့ယုံအပြင်လုတ်ပြီးပြန်လာလို့ရှိရင်ကြက်သွန်းသွားပါ냐ဝိုင်းလောတာပေါ့သူတို့ကများလည်းတနာပါတယ်အဲ့လိုဆိုတော့ဟိုဤသားစုနယ်ပဲအလုံးလောက်ရတာဖြစ်တဲ့အတွက်ကိုဝန်ထမ်းကြတော့လည်းအခုချိန်မှာခေါ်ဖို့ကခေါ်လို့ရတယ်ခါကြရင်တချို့ဝန်ထမ်းတွေမမြင်ဘူးမမြင်ဘူးဆိုတော့အခုဘာပဲဖြစ်ဖြစ်တခါတည်းကဝန်ထမ်းတွေကတော့နည်းနည်းစိတ်ညစ်ရတာလေးတွေရှိတာပေါ့လေအဲ့တော့ရှိတော့ဝန်ထမ်းမခေါ်တော့ဘူးကိုဤသားစုပဲတပိုင်းတနိုင်ချတယ်ပြန်မှန်းတော့အခုရင်လိမတို့လည်းရှူတင်မရှိဆိုရင်တော့အိမ်မှာသွားပြီးဝိုင်းကူလို့ကျက်သွန်းတဲ့ရင်လိမညီဝိုင်းခွဲလေးနဲ့ရင်လိမတို့ကတော့ဒါရှူတင်ရှိရင်တော့ရင်လိမတို့ပြေးကြရတာဘူးအဲ့လိုဆိုတော့ရင်လိမတို့ဒီလိုအတိုင်းတားကြတော့ရင်လိမတို့ကြတော့ဟိုဘယ်လိုပြောမလဲဒီသားစုဝင်းရံတဲ့တပေါ်မိဘစုပဲကိုမိသားစုလိုက်ပဲယုံရတာဆိုတော့လေအဲ့တော့ပင်မန်းတာတော့ကိုကတော့ကားရိုက်လေးရှိနေတော့သွားပေါ့တူမလေးတွေအမတွေပင်မန်းရှာတယ်တူလေးတွေလေဟုတ်နေရီမှာဟုတ်နေရီမှာဖွင့်ဖို့ရလိမာမန္တလေးကတော့ရလိမာဖွင့်မှုနေရာလေးရထားပြီးပါပြီ။နေရာလေးကြည့်ထားပြီးရပြီ။မန္တလေးကရပြီ။နောက်တော့အခုရလိမာဖွင့်မှုနောက်တစ်ဆန်နောက်တစ်နေရာကြည့်ထားတာရလိမာဘကိုးမှာဖွင့်မယ်။ခုနေ့ကတော့ဘကိုးမှာနေရာလေးတော့သွားကြည့်ထားတယ်။ဘကိုးမှာရလိမာဖွင့်လို့လုပ်နေပါပြီ။အဲ့လိုဘာလို့ဆိုတော့နေကြတော့ရလိမာတို့ခုရှိတာတာဝန်ကြီးတယ်လေ။ရလိမာကိုယ်တိုင်သွားဦးစီးနိုင်မှာမလား။ကိုယ်တိုင်သွားလုပ်နိုင်မှာမလား။အဲ့လိုပြန်ချိန်ရတာဘကိုးဆိုရင်လည်းဒါတူရီတူမတွေကစိုက်ဖွင့်ပြီဆိုရင်တော့ဘကိုးရန်ကုန်မန္တလေးကတော့ရေလိမာတို့အပန်းအောင်လဲရမှာ။အကိုတို့ရှူတင်ကျွန်တော်တို့ရှူတင်ရှိတဲ့အချိန်ပါကြောင့်ဆိုရင်အဲ့တူလေးတူမလေးတွေသွားပေါ့။ဘကူးလက်ဒီလိုဘကူးကြတော့နီးတယ်အလှက်ကြပေါ့တယောက်ကို3ရက်ဒီ3ရက်အောင်လာမန္တလေးဆိုရင်လည်းနည်းနည်းဝင်တာမန္တလေးကတော့10ရက်အဲ့လို rolling လဲမှာပဲရေလိမာအဲ့လိုလုတ်ချင်တာလေဒီတိုင်းကတော့ရေလိမာတို့ရှိတာကိုရောင်းတဲ့ဆိုင်ပါကြသူများကိုလွတ်ထားပြလို့လည်းမဖြစ်ဘူးလေအဲ့လိုပြောဆိုတာဒါဝန်ထမ်းဆိုတာစိတ်ချတယ်ရှိရစိတ်ချအဲ့လိုပြောလို့မကောင်းဘူးလို့ဘာညာသူ့ကိုကြိုးပုတ်ခတ်တာမဟုတ်ကိုယ့်ဘက်ကကြိုးကာထားတာတော့မမာဘူးပေါ့ညကြီးနာဆိုင်ကြတော့ရေလိမာတို့ကဘာလို့လဲဆိုတော့ရေလိမာကိုယ့်ဘက်မှာနော်ဒီဒုက္ခတွေရောက်နေချိန်ညဘာညာသူတို့အလုပ်လေးတွေလှမ်းပေးရှာတယ်လှမ်းပေးနေသူတို့ကကိုရင်လေးမရဲ့မိသားစုဝင်တယ်လို့တအားဝင်ချင်းကြီးကကိုရဒုက္ခရောက်နေတဲ့အချိန်အလုပ်လဲပေးတယ်ကိုမပြည့်လဲလိုက်ပါအကုန်ပြီးတော့သူကကြတော့ကိုမိသားစုလိုဖြစ်သွားတယ်အပိုင်းလေးတွေရှိတယ်အဲ့တော့သူ့ကိုကိုကရင်းရင်းနှီးနှီးပေါင်းဖော်လိုက်တော့လေသူဒီရလိမပေါ်မဟုတ်တာလုံးမှာမဟုတ်ဘူးအဲဒါဆိုရလိမဒီ test ဒါလေးလောက်ဒါလေးလောက်ဆိုတော့ဒါပေမဲ့တခွရှိတာဒီနည်းနည်းလေးတော့ကွာဟမှုတော့ရှိလိမ့်မယ်အများကြီးတော့ကွာဟမှုမရှိအောင်ရလိမတော့သူ့ကို train ပေးခဲ့တာပဲသူတော့သွားတိုင်းလဲရလိမကအကိုကြီးဒါဆိုကိုပြောနေတိုင်းတိုက်လို့ရှာတယ်အဲ့လိုလေးလူမျိုးကြတော့ကိုရှားတယ်လीအဲ့တော့တချို့လဲရလိမအတိတဲ့မိတ်ဆွေတွေဘာညာပေါ့လीနေပြီးတော့အပါဝင်ပေါ့သူတို့ကတော့ဒီနီးကို test ကိုပေးစေချင်တာရလိမတော့ကြတော့အဲ့လိုပေးဖို့ကြတော့ရလိမမှာအဆင်မပြေဘူးလीပေးဖို့အခက်ခဲလေးရှိတော့ရလိမတော့နီးမပေးတဲ့အတွက်သူကအဲ့ဒါလေးကိုနည်းနည်းစိတ်ဆိုးကောင်းဆုံးကြတယ်ပေါ့လीရလိမတို့ပြကြတော့ကိုနီးရတာအမြဲတမ်းပေးဖို့ကြတော့အဆင်မပြေဘူးအဲ့အရာလေးရှိရပေါ့ပါတချို့မျိုးတွေမှာမဖွင့်ပြလိုက်တာအဲ့ဒါပါလာတော်တော်လာရတယ်တောင်ကြီးရတယ်လာတယ်ရင်းနှီးမအောင်ဒီကလုံးကလည်းလာတယ်နောက်ခုမြန်အောင်ဘက်အရာဝီတိုင်းမြန်အောင်ဘက်ကလာတယ်နောက်ပြီးတော့မုံရဘက်လာတောင်းတာရှိတယ်အဲ့လိုမျိုးလေးတွေပေါ့ရင်းနှီးမတို့ကြတော့အဲ့လို
နေတိုင်းမှာအလိုလိုက်ရောင်းကြောင်ရောင်းကျင်နေတာမဲ့ရဲလီမတို့မှာတအားလည်းမချမ်းသာဘူးစီးပွားရေးမှာလူခွဲလည်းမရှိတဲ့အတွက်ကိုရဲလီမတို့လက်လန်းမြည်တဲ့မြို့လေးတော့တော့ရဲလီမတို့ခွင့်မယ်အများကြီးတော့ရဲလီမတို့ခွင့်လို့ဆင့်မပြေဘူးလေနေပတ်ကြတယ်ခင်ဗျာဒီပါကတော့ရဲလီမကိုထိုင်းမှာဖွင့်မှုတော့ရဲလီမကိုပြောနေတူရှိတယ်ဒါပေမဲ့ထိုင်းမှာလည်းအခုပြောသလိုပဲထိုင်းကလာပြောတာနှစ်ခေါက်သုံးခေါက်လောက်ရှိပြီရဲလီမအာနန္ဒာနဲ့ပဲငင်းလိုက်ရပါတယ်ဘာလို့ဆိုတော့ရဲလီမတို့ပြောချင်တဲ့အတိုင်းဒါဒီထိုင်းဒီလေရန်လေးမှသွားဖွင့်မှုအဆင်မပြေဘူးဘာလို့လဲရန်လေးမှထိုင်းမှာနေရင်မစည်းရလို့လေရန်လေးမှမသွားရဘူးဒီတိုင်းအဲကားနဲ့သွားလို့အမီလို့အဆင်ပြေမယ်ဆိုရင်တော့မှသူကြတော့တစ်ဖက်နိုင်ငံဖြစ်သွားရန်လေးမှအချိန်အများကြီးပေးရမယ်ဟိုဘာတွေလုံးရမယ်အဲ့ဒါတွေပေါ့စကဲကြီးတွေရောရန်လေးမှမဖွင့်ဖြစ်ပါဘူးဒီဘက်ကတော့အဲ့ရန်လေးမှထိုင်းတစ်ခုကတော့ရန်လေးမှကိုကန့်လန့်ပါတယ်ဟုတ်အနုပညာလှုပ်ရှားမှုနေတော့ရန်လေးမှလက်တလုံးမှအခု16ရက်နေ့မှရန်လေးမှအချုံမုံကြောင်ကြာလေးရိုက်မယ်အဲ့ဒါလေရန်လေးမှကိုလာအပ်တာဒါဒီပန္နာချုံမပန္နာချုံမကပါတော့ဒီစေကွက်ထဲမှာသွားပထမဆုံးစဝင်မှာပေါ့အဲ့ဒါပန္နာချုံမကြောင်ညာလေးကိုရေလေးမှာကိုတိုင်အကုန်အပ်ထားရဲရေလေးမှာကိုတိုင်ဒါရီတာလုတ်ပြီးတော့ရေလေးမှာစီစဉ်ညွန်ကြားတယ်ဒါရီတာတော့မပေါ့ဒါရီတာဆိုတာတအားမြင်သွားပြီမဟုတ်ဘူးအဲ့တော့ရေလေးမှာဒါလေးလုတ်ပြီးပါဆိုတဲ့ပုံစံမျိုးလေးနဲ့ရေလေးမှာတော့ရိုက်ပေးမှာပါအဲ့တော့အဲ့ဒါလေးရိုက်ဖို့ရှိတယ်အဲ့နောက်ပြီးတော့ lambda ကုန်ပစ္စည်းကြောင်ညာလေးရိုက်ဖို့ရှိတယ်အဲ့ဒါပြီးရေလေးမှာ18မှာနေပြီးတော့မှအလှူလေးမှာတချင်းဆိုမယ်1920မန္တလေးမှာတချင်းဆိုမယ်23 24 25ဒီနေ့မှာမြေကြီးနားအလှူမှာတချင်းဆိုဖို့ရှိပါတယ်အဲ့ဒါလေးသွားပြီးပြန်လာလို့ရှိရင်ရေလေးမရဲ့ဒီဘာလဲ pace ကနေပြီးတော့ရေလေးမဇလန်းတူလေးကြီးရိုက်ဖို့စီစဉ်နေဒါပေမဲ့ဒီကြားထဲမှာလည်းရေလေးမတစ်ခုရှိရရုပ်ရှင်ကားကြီးတကားရိုက်ဖို့ရှိတယ်ဇလန်းတွေတော်တော်လေးရိုက်ဖို့ရှိပါတယ်တို့ဘက်ကရက်ကိုအတိအကျပြန်ပြောပြီးဆိုတာနဲ့ရေလေးမအကျင့်ညာပေးပါမယ်အဲ့ရုပ်ရှင်ကားကြီးတကားဇလန်းတွေရိုက်ဖို့ရှိပါတယ်ကျွန်တော်ကအခုဈေးတွေဆိုင်ရောက်နေဆိုတော့အခုအဲ့ဒါလေကျွန်တော်ခဏခဏရှင်းပြတယ်ဆိုတာဒီလိုပါကျွန်တော်တော့ရေလီမားဆိုင်တွေအများကြီးရောင်းရတယ်ဘလူးတွေအများကြီးလောက်ရတယ်ဆိုတော့မဟုတ်ဘူးရေလီမားတော့ဟင်းရီလေးပဲရောင်းပေးတာဟင်းရီရောင်းပေးတယ်ဆိုတော့အရင်ဆိုကျွန်တော်တို့ရှိမှာဆိုတော့တော်တော်လာကြတယ်မနေ့ပိုင်းဆိုအော်တန်းစီဝယ်ကြတယ်ဗျာအခုဆိုရင်ရေလီမားတခုရှိတာကိုယ့်ဒီမုံကားလေးစားဖို့တပွဲနဲ့အခုလိုင်သားလာရတယ်အင်းစင်ရလာရတယ်ကြီးမြင့်နေလာရတယ်သူ့နာလာရတယ်စမ်းချောင်းလာအဲ့လိုအပိုင်းလေးတွေရှိတဲ့အပုံကျွန်တော်ကကိုယ့်လူတွေအဝေးကြီးကလာစားလို့အစင်အစမပြေတာလေးရှင်စီကားဆိုလေအခုချိန်မှာเนาะအများအားဆက်ဆက်အကုန်ဈေးမြင့်နေတော့အခုဘက်ကတဆူဆူလေတက်စကီနဲ့လာကြရှာအဲ့ဒီအတွက်ကိုကျွန်တော်တို့ကပြန်စဉ်းစားချင့်ကြင်ပြီးတော့ကျွန်တော်ကတစ်ဖက်လူကိုကျွန်တော်တို့ကပြန်ရောင်းလို့ရတဲ့အနေထားနဲ့ရဲလီမတို့ထင်းရပြန်ရောရဲလီမအများကြီးမကြဒါမှမဟုတ်အခုရှိတာအခုရဲလီမချစ်တဲ့သူတွေရဲလီမကိုအားပေးတဲ့ပိတ်သက်တွေပါဆိုနီးနားမှာအခုအားပေးကြတယ်ဆိုရင်အဲ့ဒါဝမ်းသာစရာတခုသူတို့အဝေးသွားကြမှာအဲ့တော့ရဲလီမမှာအများများတော့အင်အားချက်ပေးရတယ်အမေရေလီမမအမြဲအမြဲမိတာဘာလို့ဆိုဝန်နှန်းစိတ်ဆိုတာဒါတူလေးတူမလေးလည်းဝိုင်းရောက်ကြဆိုမှသူတို့လည်းရေလီမလာပြန်ပေးရတယ်လေမပေးလို့လည်းဆိုမပြအဲ့လိုလေးရှိရအတိုင်းတာဆိုတော့ဟိုရေလီမတို့မှာအမြတ်ဆိုတာအများကြီးကျန်တာမှမဟုတ်တာနော်အဲ့ဟိုစိုင်ဝဲရတော့အခုပြောသလိုပေါ့အခုဆိုလာဒါရွှေကင်ထမင်းဆိုင်ထမင်းဆိုင်ဒီပဲရေလီမနဲ့ပူပေါင်းလိုက်တယ်နတ်ဖန်ဆိုလည်းစံကြောင်းမူကရမူလလန်အောင်မူကရဆိုတာရေလီမတို့စပစ်ဘိနာနေဝင်လိုက်လို့ရှင်မင်္ဂလာလန်းထဲမှာမူလလန်အောင်မူကရဆိုင်လေအဲ့ဆိုင်နဲ့ရေလီမတွဲမှာအဲ့လိုဆိုပုံစံပြတာပေါ့သူတို့ဆိုလည်းမျိုးစုံရောက်နေဒီမှာဆိုလည်းထမင်းကြော်လက်ဖက်ရည်ပါညာအကုန်ရောက်နေညနေဘက်ဆိုလည်းမောင်းငါရောက်နေဆိုအဲ့ဒီအတိုင်းတာကိုကျွန်တော်တို့ကပြန်ပြီးချိန်ရတာဖြစ်တဲ့အတွက်ကိုဘယ်လိုပြောမလဲကိုချစ်တဲ့ဒီကတော့ကိုပိယိတ်တက်တဲ့အတွက်ပဲအဲ့တော့ရေလီမတို့မှာအမြတ်များအဲ့တော့တိုက်ဆောက်ဖို့ကားစီဖို့ဆိုတာလည်းဒီချိန်မှာရေလီမတို့အများကြီးကြာဒါပေမဲ့ရေလီမကဟိုပြောမယ်ဆိုတော့ရေလီမတမ်မိုနန်တိုက်ခန်းလေးပေါက်ထားတယ်တီလဝါပေါက်ထားတယ်ဒါပေမဲ့လူစီပဲပါညာဆိုရေလီမသွားပြင်ပြီးရေလီမနေပါလိပြန်မရောက်ပါဘူးဆိုတော့ရေလီမတို့မှာအခွင့်အရေးဆိုတာအများကြီးမရပါဘူးဟုတ်တယ်မလားအခွင့်အမယ်ရတဲ့အခွင့်အရေးလေးပေါ်မှာမူတည်ပြီးတော့ရေလီမတို့ကလောက်ရတာဖြစ်တဲ့အတွက်ကိုရေလီမတို့အခွင့်အရေးများများရှိတဲ့ဟွာကိုကျွန်တော်တို့ရှိတယ်လို့ကိုယ်ဟာလေးတော့ဆိုတော့အဲ့တော့ငွေရေးချင်းအတိုင်းတာနဲ့ရေလီမတို့မှာအများကြီးမကြံပါဘူးဘာမှမနာပြောဒါပေမဲ့အဲ့လိုပြောလို့ဟိုသူအားပေးတဲ့ပြည်သက်ကိုစော်ကားတာမဟုတ်ဘူးလေအခုပြန်ရောင်းတဲ့သူကိုရော့ရေလီမနာမည်ခဏပေးပြီးကျွန်တော်နာမည်ကသူ့အောင်တပတ်ပဲရောင်းတလပဲရောင်းရောင်းအဲ့ဒါကိုနဲ့မဆက်အဲ့လိုစိတ်လို့ထားရင်တော့ကြောက်ပါဒါပေမဲ့ရေလီမတို့ကအမျက်ဟင်းအချိန်တစ်ဆယ်ကိုဘလောက်တော့ဆိုတာရေလီမတို့အများကြီးမကြံတဲ့အတိုင်းတာပေါ်မှာရဲလီမရောင်းရတယ်ရဲလီမကိုတထိလည်းမဖြစ်ဘူးတိုက်လည်းမဆောင်တော့ကားလည်းမရှိနိုင်ဘူးဒါပေမဲ့လက်တလုံးမှာရဲလီမတို့မိသားစုဝန်ကြီးလေးဖြစ်ရှင်းနိုင်တယ်အခုရဲလီမလှူကျင်တယ်တန်းကျင်တယ်ဘယ်တစ်ခေါက်ကတော့မှဒါရဲလီမတို့ရွာမှာပထမပွဲလေးမှာရဲလီမငတလောက်ပေါင်းပဇွန်တို့ဟိုဒါကြွားပြောတာမဟုတ်ဘူးကျွန်တော်အဖြစ်တယ်ဗျာရှားတယ်ရှားတော့ဒီငတလောက်ပေါင်းကိုဆိုလို့ဆိုတာလေဈေးအများကြီးတော့သူတို့မစားနိုင်ရဲလီမအဲ့တော့သွားလှူလိုက်တယ်အဲ့ဒါရေလီမကြွားဝါချင်လို့မဟုတ်ဘူး။ဘာလို့ဆို900သားသမီးကူစားပြီးတော့အခုရွာဒီမှာဆိုအတူတုံးလှူမယ်ဆိုရင်ဝတ်သားချက်သားဒါတွေပဲလှူကြတန်းကြပေးကြတယ်။ဟုတ်တယ်မလား။အဲ့ဒါကြွေးကြတော့ရေလီမဒါတမျိုးတစ်ပါးသားလေးထူးဆန်းသွားတာပေါ့။သူတို့လည်းကြိုက်ကြရင်အာဖုံးဖုံးတို့ကလည်းပြောကြတယ်ရေလီမတို့ရှိမှအလိုပစုံလုပ်တယ်မရှိဘူး။ကြွေးတာကျေးဇူးတင်နေနောက်လည်းလာတယ်။အဲ့ဒါဒီတို့တူချင်းတည်လေရေလီမချမ်းသာလို့ရေလီမ
ပြည်လည်းလှူနိုင်တာမဟုတ်ဘူးယလိမဆုထားတဲ့ပတ်စံတွေက900သန်းသိန်းပတ်စံယလိမချစ်တဲ့ပြည်သက်ရဲ့ပတ်စံတွေယလိမလှူပေးတာဖြစ်တဲ့အတွက်ယလိမချစ်တဲ့ပြည်သက်တွေလည်းကုသိုလ်ရတယ်ဟောဖုံးမိုးကြီးစားကောင်းတဲ့ဆိုတဲ့အတွက်ယလိမပူပီတိဖြစ်ရတယ်ပေါ့အဲ့ဒါလေးပါပဲအဲ့တော့ယလိမမှာနိုင်တဲ့လောက်လှူသွားအောင်မှာယလိမရအောင်လှူတယ်လူပဲဖြစ်ပနေရရှုအဲ့တော့ဒါလေးတွေရတော့လှူတော့တန်းတယ်ဆိုတော့ယလိမတို့အခုလူကျင်တာလူပေးကျင်တာပေးတော့ဒါလေးတော့ယလိမမျက်နှာမှန်ကန်ရောက်နေရတယ်ပေါ့မိသားစုသူများတန်းသူစားနိုင်တယ်တောက်နိုင်တယ်အရေးချင်းလေးတော့ရှိအဲ့လောက်လေးရှိပါယလိမချမ်းသာတယ်ဆင်တယ်မှာပါသေးပါအဲ့တော့တိုက်စားဖို့ကာစီဖို့ဆိုတာလိုပါသေးတယ်ဟုတ်ဖေဗူလာ14ရက်ကယလိမပြောပြမယ်လေချစ်သူများနေပြီပြောတာဒါသမီးဘသူပဲချစ်ချက်အခုမိဘကိုကိုကချစ်တာလေဒါအချစ်ပဲညီကောင်တို့မချင်းချစ်တာလည်းအချစ်ပဲသားသမီးကိုချစ်တာလည်းအချစ်ပဲနော်အဲ့တော့ကိုယ့်ရဲ့ဆွေမျိုးတွေချစ်တာလည်းချစ်ပဲဒါမင်္ဂလာမိတယ်လေအဲ့တော့ယလိမကတော့ဒီချစ်သူများနေမှာတော့ယလိမချစ်ရတဲ့သူတွေအများကြီးပဲယလိမရဲ့ဆွေမျိုးအတိုင်းဝိုင်းယလိမရဲ့မိဘယလိမရဲ့တူတွေတူမတွေအကုန်ချစ်တယ်အဲ့ဒါလေယလိမချစ်သူများတွေအမှတ်တရတော့အကုန်လုံးယလိမနဲ့ပတ်သက်တဲ့အခုနောက်ယလိမရဲ့ချစ်တဲ့ပြည်သက်တွေယလိမမောင်ငါကိုတစ်ဆိုင်မှာအားပေးတဲ့သူတွေအားယလိမချစ်သူများပဲအဲ့တော့ယလိမမှာချစ်သူကြောက်တဲ့မှုအများကြီးရှိပါတယ်